စီယုံပေါ့ဆိုတော့အဓိကအားဖြင့်သူတို့တောင်မှအများကြီးပဲထိန်းချုပ်နေရတဲ့အချိန်မှာပထမတစ်ခါကျွန်တော်တို့အိမ်ပြင်ထဲမှာကိုဗစ်ဖြစ်တယ်ကွာကိုဗစ်ဖြစ်တော့ကျတော့မြို့နယ်ကိုစစ်ဖို့အတွက်ကျွန်တော်တို့စတင်ရတယ်စတင်တဲ့အချိန်မှာစစ်ဖို့အတွက်ကို3ရက်လောက်ဆောက်ရတယ်အဲ့အချိန်မှာအဲ့အိမ်မှာရှိတဲ့အဲ့စစ်ဖို့အတွက်စောင့်နေရတဲ့သူအပေါင်းအဲ့အိမ်မှာရှိတဲ့တမိသားစုလိုမျိုးပူတာနေတာပေါ့နော်စေယုံကြီးမှာကျွန်တော်တို့ဒီသွားရောက်စစ်ဆေးဖို့ကြတော့သေးုံမှာကတခုလို့ဝန်ထမ်းအင်အားလည်းမရှိဘူးရဲ့နေပါတယ်လေဝန်ထမ်းဟိုနေတဲ့ခါကျတော့ဟိုဒီသေးတွေပါစစ်ဖို့ဆိုတာဟိုခဲရဲမှာလည်းကြစင်တာဆိုတာလည်းဘလုံးကွင်းတစ်ခုပဲရှိပါတယ်ဒီလိုယောဂတွေကနေရနေအနာပြားမှာဖြစ်ပေါ်နေတဲ့အတွက်စစ်ဆေးမှုကလည်းအားနည်းနေပါတယ်ရတာမျိုးမှာဆိုရင်အကောက်ကွန်ဦးစီးရာရှိဦးစီးရာမိုင်းတိုင်းကနေအပြာမှာသူကိုဗစ်ရောဂါပြည့်ပြီဆိုပြီးဆေးရုံကိုရောက်3ရက်4ရက်လုံးမှာဒီနေ့သူကဆုံးသွားပါတယ်ဦးစီးရာရှိရဆိုရင်တာဝန်ရှိဖို့နှစ်ကြိမ်ရှိပါပြီထိုးထားရလို့ကျွန်တော်တို့သိရှိရပါတယ်ဒါတောင်မှဒီနေ့ဆုံးရှုံးသွားတယ်ဆိုတော့ကျွန်တော်ရတော်မျိုးနဲ့အနေနဲ့ကတော့အလုံးကိုကြောက်ရရကောင်းနေပါလေ။ကိုဗစ်ဆေးနဲ့ပတ်သက်လို့နှစ်ကြိမ်ထိုးခဲ့ပြီးပါ။နှစ်ကြိမ်ထိုးတယ်။သူကကိုဗစ်ကိုကျွန်တော်တို့ခုတစ်ပတ်ဆက်စစ်တဲ့အခါမှာကိုဗစ်ကိုတွေ့ရှိနေရပါလေ။ဒီရလေးမှာလူလူဖြစ်နေတော့ကိုရလေးကလည်းနာနာနေနေလေးတုံးနေအောင်ဆိုလူငယ်လေးစုပြီးတော့တင်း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 လိုးလိုက်တယ်ပေါ့ဆိုတော့အဲ့လိုတအားကြီးတော့အရင်ကြီးစိုးရင်ရတဲ့အခြေအနေမျိုးမဟုတ်ဘူး။ဒါပေမဲ့တက်ကြီးရွယ်အုံနဲ့ကိုဝင်ကမိခင်အတွက်ကြတော့အရင်စိုးရင်ရတယ်။အောက်ဆီဂျင်ပေးရတဲ့လူနာတယောက်ရှိပါတယ်။ကျန်တဲ့လူနာတွေကတော့တက်တာပြောက်ကင်းအတင်းကြီးရောဂါလက္ခဏာမျိုးမခံစားရဘူးပေါ့နော်။မျိုးတွေမှာလူနေထူထပ်တဲ့အခြေအနေမျိုးတွေမှာခံစားရတဲ့လူမျိုးမောတာမျိုးတွေမခံစားရဘဲနဲ့ချောင်းဆိုးအနံ့ပြောက်အဲ့လိုမျိုးပုံစံမျိုးတွေခံစားရတယ်ပဲရှိပါတယ်။ရောင်းနေပြီးတော့เนาะလူမှရှိတဲ့အလူရှင်တွေရှိတယ်ဒီဘာမှလည်းတက်နိုင်တဲ့လူရှင်တွေနဲ့စူပေါင်းပြီးတော့ပေါ့ဆေးဝါးဆိုတော့ရန်ကုန်ချိတ်ရတယ်မန္တလေးချိတ်ရတယ်အတော်လာမှုတော့တအားခက်ခဲရတော့တရားဦးစင်းတပားရယ်ကားလေးနဲ့ပဲဦးစင်းလက်မှတ်လေးနဲ့ပဲတွားလာနေရတော့ပေါ့ဆေးဝါးတွေလည်းညိုးနေလေးပါလဲဆေးဝါးမလုံးလောက်ဘူးတော့တော့ရန်ကုန်မှာရယ်မန္တလေးမှာရယ်အားလေးဒီမုံရလည်းမှာရယ်မုံရမရတာများတယ်အတိုင်းလေးပါပဲစီဝါတော့ဦးစင်းတားလေးနဲ့စီဝါငယ်ငယ်မလေးထည့်ရတာကျွန်တော်တို့ဒီရွာအတွင်းကအလူရှင်ရှိနေတဲ့ရှိတယ်လို့နေညမနက်ပေါ့သုံးနက်မရှိတဲ့နေကြကျွန်တော်တို့ကောင်းပြီးရမကုန်တဲ့အရည်ပြီးတော့လုပ်ပြလိုက်မှာပေါ့နော်ကျေပြအောင်အောက်ဆီဂျင်ခက်ခဲလို့ကအောက်ဆီဂျင်ကတော့တော်တော်တန်းရတာတခါတည်းဒါကလေး3ည4ညလောက်ကြာတယ်ကအောက်ဆီဂျင်ခက်ခဲပါပဲကျွန်တော်တို့ရောတူရှိပါဒီအလိုက်မှာကျွန်တော်တို့ဝန်ထမ်းတွေ CM တွေကအကုန်လုံး CM လောက်ထားတဲ့ကိစ္စကြီး
ရှာလဲကျွန်တော်တို့လှုပ်ထားကြတော့အခုဝန်ထမ်းတွေကလည်းမထွက်ရဲ့ကျွန်တော်တို့ပေါ်လာနေရည်ဆိုတာလည်းမထွက်ရဲ့တော့အခုကျွန်တော်တို့ကိုနီးကိုဟာလေးနဲ့ကိုမိသားစုလေးနဲ့ကိုပတ်ဝန်းကျင်လေးတွေကိုထင်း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 နေကြရပါခင်ဗျာ။ဒီတော့ကျွန်တော်ဖြစ်သွားတဲ့အခါလဲဘလူမဂျိဆက်လိုက်ယူလို့မရပါဘူး။ကိုဖြစ်ကိုခံပုံရမျိုးနဲ့ပဲကျွန်တော်တို့ဘယ်နာဘာဖြစ်လို့ဆောင်ရမယ်ဆိုတာလဲကျွန်တော်တို့မသိပါဘူး။မှန်ပါပါတယ်ဒီလိုလဲဒီလိုမျိုးကလေးတွေစုပြီးရောရွာသားတွေကိုစုယူပြီးရောဒီလိုမျိုးအကုန်လုံးကူယူပေးရတယ်ကျွန်တော်ကတရားဝန်တာလား။ဒါဆိုလဲသိစေးရမှာပါလေ။